verb 1ကို2အနောက်မှာပဲသုံးနေတော့မှာလားကျွန်တော်တို့သိထားတဲ့ verb 1ကိုသုံးလို့ရတဲ့နေရာတွေအများကြီးရှိပါတယ်ဒီတော့9မိနစ်လောက်အချိန်ပေးပြီးတော့အင်္ဂလိပ်စာ grammar ကိုကျွန်တော်တို့အတူတူလေ့လာကြည့်ရအောင် Hello guys, welcome back. How you guys doing? I hope you guys are doing really good. For me, I am really good too. အားလုံးပဲမင်္ဂလာပါမွန်ရ YouTube channel လေးကနေပြီးတော့အားလုံးကိုပြန်ပြီးတော့ကြိုဆိုပါရစေ။ဒီနေ့ဗီဒီယိုလေးမှာကတော့မွန်သိထားတဲ့အင်္ဂလိပ်စာ grammar ကို sharing လုပ်သွားပေးမှာဖြစ်ပါတယ်။ကျွန်တော်တို့သိထားတဲ့ verb 1 present simple tense ကို2အနောက်မှာအပြင်တခြားသုံးလို့ရမယ့်နေရာတွေအများကြီးရှိပါတယ်။ဆိုတော့ဒီဗီဒီယိုလေးအဆုံးမှာတော့ verb 1 present simple tense နဲ့ပတ်သက်ပြီးတော့တည်တည်ချာချာလေးနဲ့ဆက်ဆက်သိသွားမှာဖြစ်ပါတယ်။ Okay guys ဒီဗီဒီယိုလေးမစတင်ခင်မှာအင်္ဂလိပ်စာ sharing အနေနဲ့ကျွန်တော်ရဲ့ဘဝအတွေ့အကြုံတွေကို sharing လုပ်ပေးနေတဲ့ I am your Mu YouTube channel လေးကို like and subscribe လုပ်ထားပေးဖို့အတွက်လည်းအားလုံးကိုတောင်းဆိုချင်ပါတယ်ဆိုတော့ verb 1ကိုသုံးလို့ရမယ့်နေရာတွေကတော့ပထမဦးဆုံး verb 1ကိုသုံးလို့ရမယ့်နေရာတစ်ခုက daily routine ကျွန်တော်တို့နေ့စဉ်နေ့တိုင်းလုပ်ကိုင်ဆောင်ရွက်တဲ့လုပ်ငန်းစဉ်တွေမှာကျွန်တော်တို့ verb 1ကိုသုံးလို့ရတာပဲဖြစ်ပါတယ်ဥပမာတစ်ခုအနေနဲ့I wake up at 7 a.m. in the morning. I wake up at 7 a.m. in the morning. ကျွန်တော်မနက်9နာရီအိပ်ရာထားတယ်ဆိုတော့ကျွန်တော်မနက်ပဲချိန်မှာအိပ်ရာထားတယ်ဆိုတာကိုဖော်ပြပေးတယ်ကျွန်တော်ရဲ့ daily routine ကျွန်တော်ရဲ့နေ့စဉ်နေ့တိုင်းလုပ်ဆောင်တဲ့လုပ်ငန်းကိုဖော်ပြပေးတဲ့အခါမှာကျွန်တော် verb 1ကိုသုံးသွားတာဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုအနေနဲ့ She goes to the gym every day. She goes to the gym every day. သူမ gym ကိုနေ့တိုင်းသွားတယ်ဒီတော့သူမနေ့စဉ်နေ့တိုင်းလုပ်တဲ့အလုပ် daily routine ကိုဖော်ပြတဲ့အခါမှာ verb 1ကိုသုံးသွားတာဖြစ်ပါတယ်။နောက်ထပ်ဥပမာတစ်ခုအနေနဲ့ I go to work at 2 p.m. I go to work at 2 p.m. ကျွန်တော်အလုပ်ကိုနေ့လယ်2နာရီမှာအလုပ်သွားတယ်။ကျွန်တော်နေ့လယ်2နာရီမှာအလုပ်သွားတယ်။အခါကျတော့ကျွန်တော်နေ့စဉ်နေ့တိုင်းလုပ်တဲ့ကျွန်တော်ရဲ့ daily routine ကိုဖော်ပြလိုက်တာပဲဖြစ်ပါတယ်။နောက်ထပ် verb 1ကိုအသုံးပြုပြီးတည်ဆောက်လို့ရတဲ့ဝါကျတွေကတော့General facts ရေဘူးရအမှန်တရားပဲဖြစ်ပါတယ်ကျွန်တော်တို့ကမ္ဘာကြီးပေါ်မှာရှိနေတဲ့သိပ္ပံသဘောတရားအရမှန်ကန်တဲ့အရာတွေကိုဖော်ပြခြင်းတဲ့အခါမှာ verb 1ကိုသုံးပြရတာပဲဖြစ်ပါတယ်ဥပမာတစ်ခုအနေနဲ့ The sun rises in the east The sun rises in the east အရှိရကနေနေထွက်ပါတယ်အခါကျတော့ကမ္ဘာကြီးပေါ်မှာရှိနေတဲ့ရေဘူးရအမှန်တရားသိပ္ပံသဘောတရားအရအမှန်တရားကိုဖော်ပြတဲ့အခါမှာ verb 1ကိုသုံးလိုက်တာပဲဖြစ်ပါတယ် Example number 2 Water boils at 100 degrees Celsius Water boils at 100 degrees Celsius ရေက100 degree Celsius မှာစူပါတယ်ရေစူမှတ်က100 degree Celsius ဖြစ်ပါတယ်အဲ့လိုမျိုးပြောချင်တာဖြစ်ပါတယ် Example number 3 Ice cream melts in the sunlight Ice cream melts in the sunlight နေပူထဲမှာဆိုရင်ရေခဲအရေပျော်ပါတယ်ဆိုတော့ကမ္ဘာမှာရှိတဲ့ scientific ရသိပ္ပံသဘောတရားအရမှန်တဲ့အမှန်တရားကိုသုံးတဲ့အခါမှာ verb 1ကိုသုံးပြလိုက်တာပဲဖြစ်ပါတယ်နောက်ထပ် verb 1ကိုသုံးလို့ရတဲ့နေရာကတော့ things that are always true things that are always true ကိုယ့်ရဲ့ဘဝမှာအမြဲတမ်းမှန်တဲ့အမှန်တရားဒါမှမဟုတ်ရင်ကိုယ့်ဘဝမှာမပြောင်းလဲပဲနဲ့ရှိနေတဲ့အမှန်တရားတွေကိုပြောချင်တဲ့အခါမှာကျွန်တော်တို့ verb 1ကိုသုံးပြလို့ရပါတယ်ဥပမာအဖြစ် I live in Bangkok I live in Bangkok ကျွန်တော်ဘန်ကောက်မှာနေတယ်ကျွန်တော်ဘန်ကောက်မှာနေတာဒါ4နှစ်လောက်ရှိပေါ့နော်အဲ့ခါကျတော့ဒီຢာကကျွန်တော်ရဲ့ဘဝရဲ့အမှန်တရားလည်းဖြစ်တယ်ရေဘူးရအမှန်တရားလည်းဖြစ်တယ်ပြီးတဲ့အခါမှာမပြောင်းလဲပဲရှိနေတဲ့အမှန်တရားဖြစ်တဲ့အတွက်ကျွန်တော် verb 1ကိုသုံးပြီးဝါကျတိဆောက်ရတာပဲဖြစ်ပါတယ်Example number 2 She works in an office She works in an office သူမ office မှာအလုပ်လုပ်တယ်ဒါကသူမဘဝမှာရှိတဲ့အမှန်တရားသူမဘဝမှာဖြစ်ပျက်နေတဲ့အမှန်တရားသူကဘာတူလဲဆိုတာကိုဖော်ပြပေးတဲ့အမှန်တရားပေါ့နော်အဲ့ခါကျတော့ကျွန်တော်တို့က verb 1ကိုသုံးလိုက်တာပဲဖြစ်ပါတယ်နောက်ထပ်ဥပမာတစ်ခုအနေနဲ့ I am a waiter in a restaurant I am a waiter in a restaurantကျွန်တော်ကစားတောက်ဆိုင်မှာအလုပ်လုပ်နေတဲ့ waiter တယောက်ဖြစ်ပါတယ်။အဲ့ကကြတော့ကျွန်တော်ဘဝမှာဖြစ်ပျက်နေတဲ့အမှန်တရားကျွန်တော်ဘာတူလဲဆိုတာကိုပြပြပေးတဲ့အမှန်တရားကိုသုံးတဲ့အခါမှာ verb 1ကိုသုံးလိုက်တာပဲဖြစ်ပါတယ်။နောက်ဆုံး verb 1ကိုသုံးလို့ရတဲ့နေရာကတော့ timetable
or schedules အချိန်ဇယားတွေအကြောင်းပြောပြခြင်းတဲ့အခါမှာ verb 1ကိုသုံးလို့ရပါတယ်အပြောင်းလဲတိတ်မရှိဘဲနဲ့တသက်မှတ်တဲ့သတ်မှတ်ထားတဲ့အချိန်ဇယား fixed schedule အကြောင်းတွေပြောခြင်းတဲ့အခါမှာ verb 1ကိုသုံးပြရပါတယ်အဲ့လိုအချိန်ဇယားတွေအကြောင်းမှာကိုယ့်ရဲ့ personal schedule တွေမပါဘဲနဲ့အရာဝတ္ထုတွေအတွက်သတ်မှတ်ထားတဲ့ fix လုပ်ထားတဲ့အချိန်ဇယားတွေအကြောင်းကိုပြောတဲ့အခါမှာ verb 1ကိုသုံးပြရပါတယ်ဥပမာတစ်ခုအနေနဲ့ The train leaves the station at 6 p.m. The train leaves the station at 6 p.m. ယထာဘူတာကနေယထာ6နာရီမှာညနေ6နာရီမှာထွက်ပါတယ်ကျွန်တော်ဒီမှာသိထားမှာက The train will leave the station at 6 p.m. ဆိုပြီးတော့ပြောလို့မရပါဘူးယထာကယထာဘူတာကနေပြီးတော့ညနေ6နာရီမှာထွက်လိမ့်မယ်ဆိုပြီးတော့ပြောလို့မရပါဘူးဘာလို့လဲဆိုတော့ဒီ schedule ကဒီအချိန်ဇယားကလုံးဝကို fix ဖြစ်ထားတဲ့အချိန်ဇယားဖြစ်တဲ့အတွက်ကျွန်တော်တို့က verb 1ကိုပဲသုံးပြရပါတယ် Example number 2 My school starts at 9 a.m. My school starts at 9 a.m. ငါရဲ့ကျောင်းကမနက်9နာရီမှာတက်ပါတယ်မနက်9နာရီမှာကျောင်းတက်ပါတယ် Okay guys, that's it for today. အားလုံးပဲဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဒီနေ့ဗီဒီယိုလေးမှာကတော့ verb 1ကိုသုံးပြီးတော့တိဆောက်လို့ရမယ်ဝါကျတဲ့အကြောင်း verb 1ကိုဘယ်လိုနေရာမျိုးတွေမှာသုံးရတယ်ဆိုတဲ့အကြောင်းကိုနှစ်နှစ်ဆက်ဆက်ပြောသွားပေးတာဖြစ်ပါတယ်အားလုံးလည်းဒီဗီဒီယိုလေးကိုကြိုက်နေတတ်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုကြိုက်နေတတ်တယ်ပြီးရင်ဒီဗီဒီယိုလေးကနေပြီးတော့ဗဟုသုတရတယ်ဆိုရင်အင်္ဂလိပ်စာနဲ့ပတ်သက်ပြီးတော့ဗဟုသုတရတယ်ဆိုရင် like and subscribe လေးလုပ်ပါမယ်ဆိုလည်းမပေးပါနဲ့နောက်ထပ်ဗီဒီယိုတွေမှာထပ်ပြီးတော့ဆုံချင်ပါတယ် bye bye ကိုကိုကြီးဆိုင်ပါ take care of yourself let's keep in touch